ငင်္ဂလာပါတငယ်စင်းတို့ရေဒီနေ့တော့ပဇွန်စိတ်ကလေးတွေကြော်စားရအောင်เนาะဆက်ဆက်ကလေးကြော်မယ်ဒီမှာပဇွန်စိတ်ကလေးတွေကိုခေါင်းဖြုတ်တယ်မှသူ့အောက်ကအမိပါလေးတွေလည်းဖြုတ်ပြီးတော့တန့်စင်ထားတယ်เนาะအမိလေးတွေတော့ချန်ထားတယ်ဒါကဘာလက်ချောင်းကြော်လို့ပုံစံမျိုးပေါ့เนาะကြော်စားလို့ကောင်းတယ်ဘာလို့ဆိုဒီမှာတစ်ခါလေးပဇွန်ကြောက်ကဝေရရအရင်စစ်ကြည့်ပြီးတော့ခါလေးမကောင်းဆိုရင်ဒီ
ာလေးကိုကြော်ထားတာเนาะနောက်ပြီးတော့ရှင်စာစီနောက်ပြီးတော့ဟွန်တချီငါးမှုတ်နောက်ပြီးတော့ဆနွင်းမှုတ်ငရုတ်တီအယောင်တင်မှုတ်နောက်ပြီးတော့ဒါကတော့ငရုတ်တီခွဲချက်မှုတ်ကဲသူတို့ကိုအစင်းနဲ့လှုပ်ထားပြီးပြီဆိုလို့ရှိရင်မိဖို့ပုံမှာ CO ကိုပူအောင်တင်လိုက်ကြရအောင်เนาะညုံဆုံးစီထဲ့မယ်ပူအားဆိုတော့ကြိုပြီးတော့တင်ထားတော့အခု O အပူအားเนาะတော်တော်လေးပူနေပြီစီထဲ့ပြီခဏနေဆိုရင်တော့ချက်ချင်းပဲဆူတော့မှာကဲစီပူလာပြီဆိုလို့ရှိရင်စွန့်စွန်ပြူလေးထည့်မယ်ပြီးရင်စွန့်စွန့်အမီစလိုက်ပြထားတာထည့်မယ်ကဲပြီးပြီဆိုလို့ရှိရင်သမင်းမှုတ်ထည့်မယ ဒီရင်ဒီမှာမစုံစိတ်ကလေးကိုအစင်သိလောက်အောင်เนาะရတာအတွက်စားလေးနည်းနည်းထည့်မယ်ဘွန်းတချီငါမှုတ်လေးနည်းနည်းထည့်မယ်ဧဒရလို့ဒီလိုမျိုးအရသာလေးတွေပေါ့နော်နှက်ဆက်သွားအောင်လို့နေပေးမယ်နှက်ဆက်တော့အမိလေးရလဲဖြည်းဖြည်းနဲ့မှာနော်အယောင်လေးကလှလာပြီဒါတော့ရတော့မယ်နော်ဒီလိုမျိုးလေးနော်ဘေးလေးကိုကတ်ပေးမယ်စက်သွန်လေးတွေဒီမှာကျက်လာပြီဆိုလို့ရှိရင်အောင်ပြောင်းလာပြီဆိုလို့ရှိရင်အလဲမှာပေါ့နော်အလဲမှာဟာသွားအောင်လို့ဒီလိုမျိုးဘေးလေးကတ်ပေးမယ်ပြီးပြီဆိုလို့ရှိရင်အောင်တင်မှုငရုတ်သီးအောင်တင်မှုပေါ့နော်သူ့အထက်မယ်ပြီးရင်တော့ခွဲချက်မှုထည့်ပါမယ်ဒီခွဲချက်မှုကဒီကောင်ကတော်တော်လေးကိုဆက်တယ်ဆက်များတယ်နော်ဟုတ်ပါဘူးပြီးတော့သမအောင်ပြန်ပြီးတော့မှွေပေးမယ်အဲဒီအင်းဒီလိုမျိုးလေးပြန်ပြီးတော့အနားလေးကတ်လိုက်ပါဦးနော်စုံလေးထည့်ကြင်လို့ပါThank you.
ဒီမှာဒီမှာပစုံလေးတွေကမှာတွေ့လာအကြောင်းကြောင်းလာပြီပစုံတွေကတော့ဒါလေးပစုံသူကတော့မီးနဲ့ထိတ်လိုက်တယ်ဘယ်လိုဆိုစစ်စစ်နဲ့အကြောင်းပြောင်းပြီးတော့တက်လို့လဲတွေ့တယ်ပေါ့နော်သူတို့တအားကြီးဒီဖရိုက်လုပ်ဆရာမလို့ဘူးဘာလို့ဆိုတော့အဲ့လိုဆိုရင်အခဲတွေကအသားတွေကအချိုးတွေလည်းခန်းချောက်သွားပြီးတော့စားတဲ့ခါမှာမာတယ်ပေါ့နော်အားမှန်တော့ပစုံကတော့အကွေးပေါ့နော်ဆိုတဲ့အတိုင်းနဲ့ပစုံသူ
โอเคคือสรุปเนี่ยจะเป็นตัดเกลียวเลยอะเนาะยาบาลเลยยาปังมันตรงเนี่ยเนาะนั่นเลยอะมันห่วยหนีดีเดี๋ยวนี้เปิดเลยยาบาลพี่เนาะนี่เปิดเลยยาบาลเก็บซาบุจัดเดี๋ยวเลยยาบาลพี่ ใช่ไม่จ้าบุ๋นเนาะแกก็ขนาดเล็กตัวด้วยมาเพ่เนี่ยสั้นๆเนี่ยเชลุยาเรียนเห็นทุกแบบพี่บ้าเลยดิลมิโอสักสักเลียทำไมกูเลยแกก็สาลุยไม่ใช่เลยสิโร่สั้นปีรอช้าช้าจีจีจังเอาเนาะคุณลมิโอจะมาเอฟวิดีโอไฟล์นี้เลยกูอัพไปนี่เลยด้วยจ้ามึงลองเจสุจะมาเลยเอาไปดีมาเลยจูซาปีรอช้าช้าไปตัวบ้าเอาไหมเนาะจีชูปีรออัพไปไปจ้าบ้าเอาเนาะไลน์แอนเชลุยไปท้าบ้าเอา subscribe.com/mimibane.com จะมาเองกูไปเว็บไซต์พี่เด้อช่วยสุดดอกกอมหาเรื่องวิดีโอที่ชิลุยาบาร์เองอารมณ์เมย์จะสุดจะมาเองฉันเล่นฉันมีจ้าบ้าเซ็งเช่น